ကျွန်မနာမည်ဒေါ်လဲလဲဝင်းဖြစ်ပါတယ်။မန္လေးအမရပူရာတောင်ပြူမှာနေပါတယ်။ကျွန်မနာမည်ကတော့တားလွင်ပါ။ကျွန်တော်ကကုမ္ပဏီဝန်ထမ်းတစ်ယောက်ဖြစ်ပါတယ်။2015ခုနှစ်လောက်က Vivo brand ကိုကျွန်မမသိသေးပါဘူး။ကျွန်မတခြား brand ကိုသုံးနေတာပေါ့နော်။အားတနေ့ကျတော့ကျွန်မမျိုးသားနဲ့ကျွန်မအပြင်ထွက်တဲ့အချိန်မှာ Vivo promotion ပွဲနဲ့သွားကြုံတာပေါ့နော်။ကျွန်မနဲ့ကျွန်မမျိုးသားနဲ့ဆင်းပြီးတော့သွားပြီးကြည့်လိုက်တဲ့အချိန်မှာအိုးတော်တော်စိတ်ဝင်စားဖို့ကောင်းတယ်။ကျွန်မကတိုးဝေပြီးကြည့်တဲ့အချိန်မှာအဲ့ဒီ stage မှာနေပြီးတော့ကျွန်မတို့ကိုဂိမ်းကစားဖို့ဆိုပြီးတော့နှံ့ခေါ်လိုက်တာပေါ့။ကျွန်တော်တို့လူငယ်အနေနဲ့ကတော့ဖုန်းဆိုတာတော့မရှိမဖြစ်လိုအပ်ပါတယ်။အိမ်မှာပဲနေနေအပြင်ပဲသွားသွားလှုပ်တဲမှာပဲနေနေပေါ့နော်။ဖုန်းတစ်လုံးကတော့ဘူးနဲ့မကွာရှိထားတဲ့လေ။သွားဆောက်လိုက်တဲ့အချိန်မှာဂိမ်းကလည်းကျွန်မနိုင်နေ။အဲ့ဒီဂိမ်းကစားပွဲလေးကိုလည်းကျွန်မအရင်သဘောကျ။နာမည်အရှိကြီးခေါ်တဲ့ဂိမ်းပွဲပေါ့နော်။အဲ့ဒီဂိမ်းပွဲမှာနိုင်လိုက်တော့ကျ Vivo ကနေပေးတဲ့လက်ဆောင်ကိုကျွန်မအားကြီးရ။အဲရောက်တော့ကျွန်မစဉ်းစားမိတာပေါ့နော်။အဲဒီ Vivo လေးကိုတိုက်ပြီးဝယ်ပြီးကင်နေတာပဲ။ကျွန်တော်တော့ဖုန်းဝယ်မယ်ဆိုလို့ရှိရင်ကျွန်တော်ဖန်ရှင်ကြော်လိုက်တဲ့ဖန်ရှင်လေးကင်မရာပိုင်းရောဂိမ်းဆော့လို့ရတယ်ပိုင်းလို့မျိုးစိတ်ကြိုက်ဖြစ်ကြပြီးပြီးတော့ကျွန်တော်ဝယ်တတ်ပါတယ်။အဲဒီကမှကျွန်တော်ကြိုက်ဆုံးတော့ Vivo ပဲပါ။မန္တလေးက Vivo showroom ကိုသွားလိုက်တာပေါ့နော်။သွားလိုက်တဲ့အချိန်မှာအဲဒီရောင်းတဲ့ကလေးမလေးတဲ့အန်တီကအားလုံးရှင်းပြတယ်ပေါ့။ Vivo ဘာလို့ကြိုက်တာလဲဆိုတော့ပေါ့နော် Vivo ကတော့သူကလူငယ်ရင်းနဲ့ပုံပြီးတိုင်နေတယ်ပေါ့နော်။အဲဒီအချိန်မှာအန်တီကဘာဝယ်ဖြစ်တော့ဆိုတော့ Vivo X3S ကိုဝယ်ပြလိုက်တာပေါ့နော်။ဘိုင်းကလည်းမိုက်တယ်။ခိုင်လို့ကလည်းကောင်းတယ်။ပြီးတော့သူကဘက်ထရီကလည်းထည့်ထားတယ်ပေါ့နော်ကျွန်တော်ကတော့ဂိမ်းဆော့ရပါတယ်ပေါ့အစီအစဉ်အဲ့ဒီအကြိုက်ဆုံးကတော့ပေါ့နော်အဲ့ဒီဆက်ဖီဆွဲတာအဲ့ဒီကင်မရာလို့အရန်သဘောကျအတည်းကအသက်ကြီးပြီဆိုတော့ကွာလှကျင်တယ်လေအဲ့တော့အဲ့ဒီကင်မရာလေးအသုံးဝင်မှုကြောင့်လို့အဲ့ဒီအားလုံးအစီအပြေသွားတယ်တခြင်းနောက်ဆောင်လို့ရှင်လည်းအစီအပြေပေါ့နော်သူမှာပါဝင်တဲ့ iPhone စနစ်နဲ့ပေါ့နော်တခြင်းနောက်ဆောင်ကတော့အကြိုက်တယ်ပြီးတော့ကင်မရာကလည်းရုပ်သက်ကောင်းတယ်ဘယ်လိုလို့ရှင်ရောက်လိုက်ရဆက်ဖီအမြဲဆွဲနေတာ Vivo X3S ကိုဝယ်ခဲ့ပြီးတဲ့နောက်မှာအတည်းကမန်ဘာဖြစ်သွားတယ်ပေါ့နော်မန်ဘာဖြစ်သွားပြီးတော့အတည်းကို Vivo promotion ပွဲကိုတက်ရောက်ဖို့Vivo fan promotion ပွဲကိုတက်ရောက်ဖို့ဖိတ်ကြားခံရရတယ်။ Vivo နဲ့ပတ်သက်တဲ့မတရားတွေကတော့အများကြီးပဲเนาะ။အန်တီကအသက်လက်ကြီးပြီလေ။ဟိုဒီဖုန်းလေးဆိုလို့ရှိရင်ကွာစကားပြောဖို့လောက်ပဲကိုနားလည်တာဟုတ်။အဲ့ဒါနဲ့သူတို့ Vivo ရဲ့ပေါ့နော်သူတို့ဒီ handset ကိုကင်နီးနေပါလေအကုန်လုံးအန်တီကိုတင်ပြတဲ့အတွက်ကြောင့်မလို့အန်တီတော်တော်ကြွကျင်သွားတယ်။အဲ့လိုတခြင်းနောက်ဆောင်တဲ့အချိန်မှာသူတို့ကတော့သူတို့ကကောင်းတယ်ကိုကောင်းတယ်ဘသူကအတန်တွက်စနစ်ကိုကောင်းတယ်ဘလို့ပြိုင်ကြအောင်ကျွန်တော်ကတော့ကျွန်တော်ကုန်နေနားထောင်ကြည့်ပေါ့နော်ကျွန်တော်ဒီ Vivo မှာပါတဲ့ HiFi စနစ်ကအတန်တွေကိုပွဲပြကြရတယ်ပေါ့အာဘေးစတန်ကအစားပေါ့တီလုံးတန်တွေဘယ်လိုဆိုအဲ့လိုမျိုးပေါ့အဲ့တော့တို့ကမယုံအဲ့တော့ကဲနားထောင်ကြည့်ပါလို့မင်းတို့ကြိုက်သွားလို့ဆိုတော့နားထောင်လိုက်တာတို့ကဒီမှာကြိုက်နော်အဲ့ကျွန်တော်ကလည်းပို့ပြီးတော့ကြွားလာလဲတန်သွားပါ Vivo အားပေးပါဆိုတာ Vivo ကလည်းအရန်သုံးရတာကောင်းတယ်အကြမ်းခံတယ်နောက်ပြီးတော့ကြာသွားလဲသူ့ရဲ့ performance ကဘာမှမပြည့်စုံတော်တော်ပိုကောင်းပါအဲ့ဒါကြောင့် Vivo ကိုသုံးစီကျင်တာပါတော့ဖုန်းကကြတော့ Survey Soft Light မှာတော့ Night Out ထွက်လို့ရှင်လဲအန်တီတို့အိမ်မှာဆိုလို့ရှိရင် Vivo Anti Korean ကကြိုက်တာပေါ့နော် X3S ကိုသုံးပြီးကြတဲ့အိမ်မှာ10လုံးကျော်သွားပြီ။အဲရမိသားစုဝင်တွေအကုန်လုံးသုံးတယ်။အန်တီပတ်ဝန်းကျင်ကိုလည်းအန်တီကကြောင်းကြပြီးတယ်။အဲတကယ်ကြီးတွေကအနိုင်အောင်လုပ်လို့ကျွန်တော်ကလည်းရရပါတယ်။ Vivo ကတော့အန်တီကြိုက်ဆုံးပဲ။ Outcode သဘောကျတာတော့ Vivo showroom နေရမဆောင်ဘူးနော်။ငါကျွန်တော်ကမျိုးရဲသွားရင်လည်း Vivo ဒီဖုန်းမှန်ကန်လဲဖို့ဆိုပြီးတော့ကျွန်တော်သွား။ဟာ showroom တစ်ခုအတွက်လည်းဒီတော့ဝင်ပြီးတော့မေးကြည့်လိုက်တယ်မှန်ကန်လဲလို့ရမှာဆိုတော့ဘယ်လိုလဲ။အဲ့ပါလေတဲ့ဘယ်ဆိုင်ရပဲဝင်ရဘယ်ဒီဖုန်းမျိုးစားကိုဆိုတဲ့ဘာကခမ်းမယ်လေးပါရဲ့ဘယ်လိုခမ်းမယ်ဆိုအခု Vivo ကနေပြီးတော့ model တွေထိုက်ထွက်လာတယ်အဲ့ဒီကတော့အခုနောက်ဆုံးခိုင်တာအများကြီးခိုင်နေပါတော့အဲ့ဒီ Vivo တောင်မှကောင်းတယ်ဆိုရင်နောက်ထပ်အစ်စ်တစ်ကပိုပြီးကောင်းမယ်လို့အန်ကယုံကြည်တယ်ကျွန်တော်တို့လူငယ်အများစုတိုင်းတက်တဲ့ fashion တွေအများစုပါတယ်ဆိုတော့ Vivo ကိုအများကြီးချက်ပါခု Vivo ကပစ္စည်းတွေကိုမေ့စက်တော့မယ်ဒီလိုလေးနေနေပါတွေ့နေရပေါ့နော်။အားပြောဝင်ရပါဒီပုံစံနဲ့ဆောင်ရွက်နေပါလေ။ Vivo ကုမ္ပဏီကနေပြီးတော့ဒီထက်မကပုံမကောင်းမှုနဲ့ဖုန်းတွေထပ်ထုတ်နိုင်ပါစေ။အန်တီနေနဲ့ဆူတောင်းပေးနေတာကတော့ Vivo smartphone ကုမ္ပဏီကြီးဒီထက်မကတိုးတက်အောင်မြင်ပါစေလို့အန်တီဆူတောင်းပေးလိုက်ပါတယ်။ Vivo အနေနဲ့အခုလက်ပုံကောင်းတဲ့ design တွေ fashion တွေနဲ့မိုက်စားလမ်းကောင်းဖုန်းတွေအများကြီးထုတ်လုပ်နိုင်ပါစေ။ပြီးတော့ Vivo smartphone ကုမ္ပဏီလည်းဒီထက်အများကြီးအောင်မြင်လို့ရပါစေလို့V7 Plus လမ်းရှင်းအဖြစ်ကိုအောင်မြင်စွာကျင်းပနိုင်ပါစေ။ Vivo V7 V7 Plus လမ်းရှင်းအဖြစ်ကိုအောင်မြင်စွာကျင်းပနိုင်ပါစေ။ Vivo V7 V7 Plus လမ်းရှင်းအဖြစ်ကိုအောင်မြင်စွာနဲ့ကျင်းပနိုင်ပါစေ။ Fighting Vivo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  Vivo Fighting Fighting